ဝတ်ချံဝတ်ချံစားထွက်လာတဲ့ Hiruska and the Agni အစိမ်းရောင်ကိုချက်ချင်းလိမ့်သင့်ပါတယ် Hiruska အစိမ်းရောင်ကနေရဲရောင်ရမ်းနေရဲ့ဝတ်ချံတွေကိုချက်ချင်းပြောက်ကင်းစေပါတယ်အမာရွတ်တွေကြံခဲ့ရင်တော့ Hiruska Post Agni အဖြူရောင်ကတာဝန်ယူပါလိမ့်မယ်NLD ပါတီကိုထောက်ခံတဲ့နှင်းရင်လုပ်သားတွေရန်ကုန်မြို့ကိုပတ်ပြီးအောင်ပွဲခံနေတဲ့မြင်ကွင်းဖြစ်ပါတယ်။စိုက်ကားစီတရားခန့်ဟာ NLD ပါတီလမ်းတွေတက်ပြီးဘူတထောင်မြို့နယ်ကနေပဇွန်တော်ဒေါ်ပုံတာကိတာမြို့နယ်တွေကိုလှည့်လည်အောင်ပွဲခံခဲ့ကြတာဖြစ်ပါတယ်။ဒီနှင်းရင်လုပ်သားတွေဟာရွက်ောက်ပွဲမတိုင်ခင်မဲဆွယ်ကာလာတုံးကလည်းအပတ်စဉ်လှည့်လည်မဲဆွယ်ခဲ့တာဖြစ်ပါတယ်။ပြည်တော်စုရွက်ောက်ပွဲကော်မရှင်ရဲ့ရွက်ောက်ပွဲရလဒ်ထုတ်ပြန်မှုတွေအားလုံးမပြီးသေးပေမဲ့လို့လက်ရှိအနာရပါတီဖြစ်တဲ့ NLD ပါတီကပဲအစိုးရဖွင့်နိုင်လောက်တဲ့လွှတ်တော်နေရာတွေရထားပြီးဖြစ်တာကြောင့်နေရာအနှံ့ပြားမှာ NLD ထောက်ခံသူတွေအခုလိုအောင်ပွဲခံနေကြတာဖြစ်ပါတယ်။နောက်၅နှစ်မှာသူတို့မျှော်လင့်တာကညီလေးရဲ့နိုင်ငံကတော့အရန်ပျော်တာပေါ့။ဘယ်လိုပြောပြမှာမဟုတ်ဘူးနော်။ပျော်တာပေါ့။ဒီနိုင်ငံကြီးကောင်းအောင်လုပ်မယ်အစိုးရဆိုတော့တကယ်မကိုယ်တည်းထောက်ခံခဲ့တာပဲ။ကိုယ်လည်း NLD အတွက်မဲထည့်ခဲ့တာညီလေးအရန်ကိုပြောပါ။ကိုတို့ကတော့2008ဖွဲ့စည်းကုန်အခြေခံဥပဒေကိုပြင်ဆင်ခြင်းနဲ့အမေစုကိုလေအဲ့တော့ကိုတို့လူကြီးဆုံးဆန္ဒပဲကြည့်နော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ညင်တာတော့အကိုရဲ့လူကြီးဆုံးဆန္ဒပဲဒါကိုရင်မဟုတ်ပါဘူးပြည်သူရဲ့ကိုလုံးလိုလားကြအောင်ဒီနိုင်ငံတော်တိုးတက်အောင်လေအမေစုကဒီနှစ်မှာတော်တော်အားဆိုင်မယ်လို့ကိုကယုံကြည်ပါတယ်လှည့်လေအောင်မွေးခန့်တဲ့အထဲမှာပါဝင်ခဲ့တဲ့အနှင်းရင်လောက်သားကိုနေမျိုးရဲ့ပြောကြားမှုဖြစ်ပါတယ်ဇွန်တော်စင်းမှာအနှင်းရင်နင်းတဲ့ကိုသိန်းစော်ကလည်းလှည့်လေအောင်မွေးခန့်တဲ့အထဲမှာပါဝင်သူပါပြီးခဲ့တဲ့မဲဆွယ်ရက်တွေကဗဇွန်တော်ကအနှင်းရင်တွေအနေနဲ့တရက်မှမပြတ်ဘဲလှည့်လေမဲဆွယ်ခဲ့ပြီးနာမည်9နှစ်မှာတရားဥပဒေစွန့်မှုရေးကိုပုံမူလောက်ဆောင်စေခြင်းနဲ့လို့သူကဆိုပါတယ်။အနိုင်ရသွားတဲ့ NLD ပါတီကလွတ်တော်ကိုယ်စားလှယ်လောင်းတွေကိုသူပြောလိုတဲ့စကားကကျွန်တော်တို့ပြည်သူတွေရဲ့ဟိုအပြင်မှာဖြစ်ပျက်နေတဲ့အပြက်ဖြစ်ပျက်တွေကိုလွတ်တော်တဲ့အထီအောင်တည်ဆောင်တဲ့လွတ်တော်ကိုယ်စားလှယ်တွေဟိုအဲ့လိုမျိုးတွေဘူးအရင်အခုဗါလဲအခုမဲဆွယ်ခြင်းကာလတုန်းကလို့ပဲအဲ့လိုတကယ်လွတ်တော်ကိုယ်စားလှယ်ဖြစ်သွားပြီဆိုတော့လေကျွန်တော်တို့ပြည်သူတွေကိုတကယ်ကြည့်ပြီးတဲ့ကိုယ်စားလှယ်တွေလိုအဲ့လိုမျိုးဖြစ်ပါသေးလို့ကျွန်တော်ဖြစ်လိုက်မယ်လို့လည်းကျွန်တော်ယုံကြည်တယ်ပေါ့ပြီးခဲ့တဲ့2015ရွေးကောက်ပွဲတုန်းကလည်းနှင်းရင်လုပ်သားတွေရဲ့ NLD ပါတီပေါ်ဝင်ရမှုဟာထင်ရှားတဲ့ပုံရိပ်တစ်ခုဖြစ်ခဲ့ပြီးရွေးကောက်ပွဲပြီးမှတော့ပါတီဥက္ကဋ္ဌဒေါန်ဆန်းစုကြည်ကိုရိုင်းနှင်းရင်လုပ်သားတွေနဲ့တီးတန့်တွေ့ဆုံခဲ့ပြီးကျေးဇူးတင်စကားပြောကြားခဲ့ပါတယ်ခင်ဗျာ